ကျွန်တော်ရှေ့မှာမိတ်ဆွေတို့အနုတ် I plus 20 လို့ပြောလိုက်အဆမ်းအဖြေထုံး 40 ရပါတယ်နော်
And the team at the car of money at control C. Not the chef any idea, not the chef any control C. The top line. Okay, and the other or IMP you may sue to me up your team as a little one team. Yeah, you know, so I get on the IMP. They are a little woman on my whole. So what in my life, you know, no GS never did it. Double cell look jet look longer than you look warmer. They might miss you by eating an art to your own letter. Who's no Saturday nominee? Don't the Jordan and met don't the table. They don't the ticket inside miss you to your make it up by letter. Node.js ကိုလက်တွေ့ကျွန်တော်သုံးတော့မှာလက်တွေ့တုံးပြီး server မှာအများအား run နေတယ် Node.js server တခုတည်ဆောင်မယ်ပြီးတော့ကျွန်တော်တို့ data တွေကိုတကယ်အလုပ်လုပ်တော့မှာအမှမိတ်ဆွေကို MO1 MongoDB လေ့လာရမယ်ပြီးရင် MO1 GeoVS Mongo plugin လေ့လာရမယ်ပြီးရင်ကျွန်တော်က IDS Redis လေ့လာ Redis ကနောက်မှာပေါ့နော်ပြီးရင်အဲ Node.js ကနေပြီးတော့ routing system တွေအကြောင်းလေ့လာရမယ်in Node.js မှာ data encrypt လုပ်တဲ့ပုံစံနဲ့ ENCRYPT encrypt ဆိုပြီးတော့ username password encrypt လုပ်တဲ့ပုံစံနဲ့ပြီးတော့ကျွန်တော်တို့ကဒီ PSSP ဝါဒီ passport middleware ကိုတုံးပြီးတော့middleware ကိုတုံးပြီးတော့ route တွေကိုကျွန်တော်တို့ကလုံခြုံရေးကောင်းတဲ့ route တွေတိဆောက်တာပေါ့ဘယ်သူဆိုဝင်ဝင်မရဘူးမှာ admin ဆိုဝင်ဝင်ရတဲ့ route admin မဟုတ်ရင်ဝင်ဝင်မရအောင်တားတဲ့ route အဲ့ဒါတွေစတင်တိဆောက်တာပေါ့ passport middleware ကိုတုံးသွားမှာလေနော်ပြန်ကြတော့အခြား middleware ရဲ့ static middleware တွေပါ CDN တော့မှာတုံးပြူလိုက်တဲ့ middleware ပြန်ကြတော့ custom middleware တွေလည်းတိဆောက်တော့မယ် custom MIDDLE LE MIDDLEWM middleware ပြီးတော့ကျွန်တော် project မှာမဖြစ်မနေအတုံးလို့ရ image upload လုပ်တာတော့ image download လုပ်တာတော့အားလုံးကျွန်တော် image ကိုတင်စီတာတော့ဒါရအားလုံးလုပ်သွားမယ်အဲ့လိုပဲကျွန်တော်က middleware တွေကြောင့်မိတ်ဆွေတို့တည်သွားပြီဆိုရင်နောက်ကျရင်ကျွန်တော် routing system တွေကြောင့်တည်မယ် middleware တွေကြောင့်တည်သွားရင်ကျွန်တော်ရဲ့ကိုယ်ပိုင် middleware လည်းတိဆောက်တက်သွားမယ်တိဆောက်တက်သွားတဲ့အပြင်ကျွန်တော်ဟို image upload image download ဒါမဖြစ်မနေလိလာရမယ်အချက်တွေကျွန်တော်တင်ပေးမယ်အားရအားလုံးပြီးတော့ကျွန်တော်တို့က MongoDB မှာမှမိတ်ဆွေတို့ဒီလိုပေါ့ဒီ robot လေးကိုတုံးကျွန်တော်တို့ရေးရင်ဒီကောင်လေးနဲ့ user interface ပေါ့ဗျာဒီကောင်လေးရဲ့ UI လေးဒီ robot ROB robot 3D ဆိုတာအဲကောင်လေးနဲ့ကျွန်တော်တို့က user interface အနေနဲ့ database ကိုလမ်းပြီးတော့ကြည့်တဲ့ပုံစံနဲ့မိတ်ဆွေတို့လေ့လာရမယ် passport middleware ပြီးရင်ကျွန်တော်တို့ကအခြား middleware တွေလည်းပါအောင်မဒီ image upload လုပ်တဲ့ခါကျရင် mutator middleware ကိုကျွန်တော်တို့သုံးသွားပါမယ်နော်အဲအဲ့တော့အဲ့တင်ရတာကတော့ကျွန်တော်တော်တော်စုံလိုက်မယ်လုံးဝ server မှာမိတ်ဆွေက node.js ကိုတည်တံ deploy လုပ်ပြီးသုံးပြီးတော့ deploy လုပ်နိုင်တဲ့အဆင့်အထိအကုန်ပါသွားမယ်ပြီးရင်ကျွန်တော်အခုတင်ခဲ့တာတစ်ချောင်းမှာကျွန်တော်က node.js ကကျွန်တော်ထင်တယ်80ကနေ100ကျားလဲရှိရတဲ့တင်ခဲ့တာလေနော်အဲ့တင်ခဲ့တာတစ်ချောင်းလုံးမှာနောက်ဆုံးကျရင်ဘာပြီးသွားမလဲဆိုတော့ကျွန်တော်က media server တစ်ခုပြီးသွားမယ် media media server အဲ့ media server ကနေပြီးတော့ကျွန်တော်တို့ကနောက်တင်ခဲ့တာကျရင်ဒီတင်ခဲ့တာ100ပြီးသွားရင်ပေါ့ node.js တင်ခဲ့တာ80နဲ့100အတွင်းပြီးသွားရင်နောက်ကျွန်တော်တို့ကနောက်ထပ် angular projectလုံးမှာ ENGU area angular project အဲ့ project အတွက်ကျွန်တော်တို့သုံးရမယ့် server ဒီတင်ကန်းတာတရားမှာတင်ခဲ့တယ်အပေါ်တင်ကန်းတာတရားမှာတင်ခဲ့တယ် node.js media server လေးကိုသုံးပြီးတော့ angular client ဒီ media server ကတော့ server side angular client side အနေနဲ့ကျွန်တော်တို့ deploy လုပ်သွားမှာလေနော်အဲ့တော့ဒီမှာဘာတွေပဲလုပ်မလဲဆိုတော့ဒီကောင်ပြီးသွားရင်ကျွန်တော်တို့ကဒီအဲ့တော့ဒီတင်ကန်းတာမှာကျွန်တော်အခုမပြောရတာရှိရအများကြီးပဲကျွန်တော်ပြောရမှာလေဒါပေမဲ့ကျွန်တော်လည်းဒီလက်တန်းဆိုအားလုံးမမှတ်မိဘူးဖြစ်နေတာမှတ်မိတယ်လို့အကုန်ပြောလိုက်တာဟဲ့နော်အကုန်ပါမယ်ဒီမှာ node.js ကို media server ကို data encrypt တွေရောအကုန်ပါသွားမယ်ပြီးရင်ကျွန်တော် angular.js မှာကျတော့ဘာပါမလဲဆိုတော့ cod ကိုကိုလိုပါတုံးပြီးတော့ angular project ကိုကျွန်တော် mobile application ထုတ်တာ mobile application angular နဲ့ရေးပြတာအဲ့ဒါလည်းမိတ်ဆွေတို့တွေ့ရတယ်မယ်ပြီးရင်ကျွန်တော်ကဒီမှာကျတော့ digital ocean မှာ digital digital ocean digital ocean မှာ server ဆက်လက်လုပ်တဲ့ပုံလေးမျိုးဆိုပါအောင်မယ် node.js server ကို digital ocean မှာတင်ပြီးတော့ run ရမယ်ဒီ android application အဖြစ် angular ကိုရေး angular နဲ့ရေးပြီးတော့ angular နဲ့ရေးထားတဲ့ android application နဲ့ဒီ server ကိုသုံးပြီးတော့ host လုပ်တာလည်းတွေ့ရလိမ့်မယ်နော်ပြီးရင်ကျွန်တော်တို့ကပြီးကြရင်ကျွန်တော်တို့ကနောက်ဆုံးကြမှာ redis redis လည်းမျိုးဆိုတင်ပေးမယ်ပြီးရင် dynamic typescript လည်းတင်ပေးမှာဖြစ်လို့RFDX ဖြစ်တဲ့ reactive programming လည်းမိတ်ဆွေတို့သင်ပေးမယ်။ RACTIV reactive PROGRAMMING programming ဒီကောင်လေးကကျွန်တော်အရင်အရေးကြီးရဲ့ဘာကြောင့်လဲဆိုတော့ဒီကောင်လေးတက်ထားမှာကျွန်တော်ရှေ့မှာတင်ဟို JavaScript တင်ခဲ့တာတွေမှာဒီကောင်လေးပါသွားမှာနော်အားလုံးပါသွားမှာဒီနှစ်ခုကဟုတ်ရှိမှာခင်ဗျာတွေ့ခင်အောင်မိတ်ဆွေတို့အဲအဲ့ဒါတွေက
ဒီ Node.js မတိုင်ခင်ဟို JavaScript ECMAS 6 တင်ခဲ့တာမှာကျွန်တော်ရှင်းပြီးသားလေးတခါနော်အဲ့ကနေမိတ်ဆွေကိုကြည့်ရမှာ Okay ပြီးရင် Redis ကတော့ in memory database ဒီကောင်လည်းမိတ်ဆွေကိုကျွန်းကျွန်းချင်းချင်းတုံးတောင်းအောင်ကျွန်တော်တင်ပေးမယ် NMEအမှာမော်ဒီတေးဘေးစနစ်တာဒီကောင်ကတော့ကျွန်တော် NoSQL database လို့တချို့ကခေါ်တယ်ဒီကောင်က MMO database ကျွန်တော်တို့သုံးမဲ့ဒီ MongoDB ရကြတာမိတ်ဆွေတို့ပြင်မှာကြားဖို့လိမ့်မယ် NoSQL database ဆိုပြီးတော့အဲ့ဆွေမဟုတ်တဲ့ဒီ database စနစ်တာအဲ့မှာ โอเคครับเออจะจุ้ยตาพี่แล้วรอบต่อไปลาออกมาจนว่าออโตอินครีเมนต์ปลั๊กอินโหอันนี้เลลามาไม่ใช่เหรอนะโอเคครับเออจะจุ้ยตาพี่แล้วรอบต่อไปลาออกมาจนว่าออโตอินครีเมนต์ปลั๊กอินโหอันนี้เลลามาไม่ใช่เหรอนะโอเคครับเออจะจุ้ยตาพี่แล้วรอบต่อไปลาออกมาจนว่าออโตอินครีเมนต์ปลั๊กอินโหอันนี้เลลามาไม่ใช่เหรอนะโอเคครับเออจะจุ้ยตาพี่แล้วรอบต่อไปลาออกมาจนว่าออโตอินครีเมนต์ปลั๊กอินโหอันนี้เลลามาไม่ใช่เหรอนะโอเคครับเออจะจุ้ยตาพี่แล้